ولكن يجب ان يكون هناك
得唔得着，都话 take up 到唔辛苦，一路 take up 到唔辛苦，特别咧，特别咧 ，take up 唔辛苦，特别咧是啦，阿你特别咧，市面卖多，那当面，特苦里家咧是那叫，阿没有啥都唔么做咯，噶个。Jema Mimu Mahajima Diniyama Muji Mati Dabwe Jema Parohe Ki Dabwe Shidde Jema Gura Jema Parohe Da Allah Jem Jema Meri Gura Jema Mati Dabwe Khobani Edela Dabwa Mishin Khobani Oh Di Jema Namega Di Dube Duya Dabwa Dabwa Gara Duya Jema Mimu Gura Tuhan loh, jemaah korohik di kapwe. Tuhan loh, jemaah, aduh untuk jemaah loh, jelau semuanya lolong dikibane. Aduh loh, dia. Tahu, Pathamazan, Nombo. Ke Pathamazan, Nombo, masih dia, jemaah diri ya, berdua dia, lomongin, berdua dia. ما تابيا، دا أبما نابا،
ما
ဒါတော့ဒါခုနကဘုံကိုရောက်သွားတယ်
Every Kunamuma, Nongta Wata Nabu. Ne, we have to ne, Antinyada Dema Suto, Ey, Nenu Kweba. Adam Dibeta, we have to go, we have to go. Dara Antinyada Dema Bu, Matano. อัตติยัตตะเจมังคงเกอุเวหะคงคงอโพหะงาคงกะตุฏฐาวาตะหาคงรู้มั้ยนะตุฏฐาวาตะเอริโดเบลุจะโมโลปิสสะตะสังวยาราจึงตุปิ๊ดขุนนะคงกวยตวายะตะเลสุราวะรอปะติฏันนิสตุกกะจะมาเสียอะเต็งเต็งตองดิมาก็ยินจะตอง ပင်စမဇာကိုရပြီတော့အဲ့ဒီပင်စမဇာယိုးယိုးကိုရတယ်ဝေဟဖို့ကိုရတယ်ပင်စမဇာယိုးယိုးဆိုတာဘာကိုခေါ်တယ်လဲဆိုတော့ပင်စမဇာကိုရပြီတဲ့ပုဂ္ဂိုလ်တည်းတဲ့ပင်စမဇာကိုရပြီတဲ့ပုဂ္ဂိုလ်ကြီးဝတိဘောငါးပါးနဲ့သိရင်ယေရှုကိုပြန်ပို့ပွားတဲ့တော်ဆိုတဲ့အဘိန်းတဲ့ပုဂ္ဂိုလ်ကြ အဲ့ဒီအဘိန်းတဲ့ဘုဘုမရဒီကပင်စမဇာကိုရတဲ့လူတွေရလာလားဆိုတော့မရဘူးသတ်ပြီးတော့ကြည့်တာပင်စမဇာကိုအဲ့ဒီလိုပင်စမဇာကိုအဲ့ဒီလိုဆရာတို့အဘိန်းမရပဲရှိတဲ့ပင်စမဇာကိုပင်စမဇာယိုးယိုးကိုခေါ်တယ်ဒါကြောင့်အဲ့ဒီပင်စမဇာယိုးယိုးကိုရတဲ့ပုဂ္ဂိုလ်ကြီးတဲ့ ဝေဟတ်ကိုပြန်မာကြည့်ပါတယ်ဟောဒီပြည့်စုံဝိပဿနာကတူရဲ့ခေါ့နော်ခေါင်းဘုံနှလုံးကပြိတ္တရစိတ်ကတူရဲ့သဘောပဲတော့လို့နော်အဲ့ဒီပြည့်စုံတဲ့ဝေရပြီတော့တင်ညာဝိတာကဖြစ်အောင်နတ်တရားကိုပယ်ပြီးတော့ကြည့်ရင်တဲ့အဋ္ဌညတ္တဓမ္မကြီးကိုဖြစ်ပါလေ နော်ပင်စမဇံကိုရတယ်ပြီတော့အရိယာပုဂ္ဂိုလ်တွေဖြစ်သွားလို့တတိယဖြင့်အနာဂါနဲ့ယဟန္တာပုဂ္ဂိုလ်တွေဖြစ်သွားရင်သုတ္တဝါဒ၅ပုံကိုရောက်သွားတယ်သုတ္တဝါဒ၅ပုံကိုရောက်အောင်ဖို့ဆောင်တာပင်စမဇံအရိယာပုဂ္ဂိုလ်တွေပေါ့နော်ဒီမှာတော့ သဘောတော့ပဲပြောတယ်ဒါကြောင့်မလို့အဲ့ဒီပင်စမဇာနဲ့ရတဲ့သုတ္တရာခုနှစ်ပုံကိုဝေဟဘုံနဲ့အဋ္ဌညတ္တဘုံကသစုသုတ္တဝါဒ၅ပုံကထက်အောင်ရှိတယ်သုတ္တဝါဒ၅ပုံကအောက်ဆုံးကကဲဆိုကြည့်တယ်နော်ဒါမျက်နှာ70ဆိုကြည့်ရအောင်သုတ္တရာ၅ပုံဆိုဒီမှာ ပင်စမဇာကိုပင်စမဇာကိုယိုးယိုးရရှိပါကယိုးယိုးရရှိပါကဝေဟဘုံတို့ရောက်ပါသည်ဝေဟဘုံတို့ရောက်ပါသည်ပင်စမဇာကိုရရှိပြီနောက်ပင်စမဇာကိုရရှိပြီနောက်တင်ညာဝိရာကကင့်အောင်တင်ညာဝိရာကကင့်အောင်ပဉ္စအထုပါကပဉ္စအထုပါကအဋ္ဌညတ္တဓမ္မဖြစ်ပါသည်အဋ္ဌညတ္တ အနာဂတ်ရဟန္တာတွေကြီးတဲ့ရှိတဲ့ပုံခဏခဏပြီးတယ်။သ
ดาวาตะงาบุรุขอเลยเอริคุณะพงโกเสร็จแล้วพี่แล้วก็อมีเนี่ยตบอตบาวะนี่กูตีอ่ะเอาดาวตะมินะ80ဝေဒဖို့တဲ့ဝေဒဖို့ဆိုတဲ့အဓိပ္ပာယ်ကတဲ့ဝေဒဖို့ဆိုတာကြည်ကျင်ပြန်ပြောတော့အကျိုးတရားတွေကိုခံစားနေတဲ့ဘုံမှုတဲ့ဇာတိအာနုဘောအစွမ်းကြောင့်မြန်မာရဲ့စည်းစိမ်ကြီးတွေကြည်ကျင်ပြန်ပြောပြီးတော့မြန်မာကြီးတွေရဲ့ကျိုးတရားတွေကိုစည်းစိမ်မျိုးတွေကိုခံစားနေရတဲ့ဘုံမှုဝေဒဖို့ဘုံမှုပါပါလေအဲ့ဒီဝေဒဖို့ဘုံမှာကြတော့ဗြဟ္မာမင်းကြီးဒီပါလေရှိတော့နော်ပထမသာဒုတိယသာတတိယသာအတိဒါဗြဟ္မာမင်းကြီးလို့ခွဲလိုက်တော့ဝေဒဖို့ဘုံမှာကြတော့သူကဘယ်လိုလုပ်ကြည့်ကြပြန်ပြုတယ်လဲလို့သိုးနေတယ်ဝေဒဖို့ဘုံနဲ့အထက်ကိုဂူးတဲ့ကဘာကြီးဟာတဏ္ဍာနေဘလောက်ပဲရှိတယ်လို့ပြောပြမိလို့တနည်းတော့အချိန်ကာလတဲ့မိကြောင့်ပြစ်သွားပဲရေကြောင့်လည်းပြစ်တယ်တဲ့လေကြောင့်လည်းပြစ်တယ်တဲ့ကဘာကြီးပြစ်အောင်မယ်အဲ့ဒီအချိန်ကာလတဲ့မိကြောင့်ဖြစ်လိုက်ပြီးဒီကဘာကြီးကိုဇာတ်လုံးဒီနဲ့ကဘာကြီးကိုမိကြောင့်ပြစ်သွားပြီဆိုရင်အဲ့ဒီပထမဇာတ်သုံးခုပါသွားတယ်ဒီကဒီဘက်ကအကုန်လုံးပါသွားမေတ္တာပိတ္တတရားလူဘုံနဲ့တန်း6တန်းပထမဇာတ်ဘုံဒီပါသွားတယ်ကဘာပြတ်တဲ့ထဲနောက်တစ်ခါနဲ့ရေကြောက်ဖြစ်တဲ့ကဘာရေကြောက်ဖြစ်တဲ့ကဘာကြောင့်ရှိရင်ဒီကနေပြီးတော့အကုန်ဒုတိယဇာတ်ဘုံဒီပါသွားပထမဇာတ်နဲ့ပါသွားတော့ဒီသုံးဘုံနဲ့ပါသွားဒီဒီပါသွားနော်ဒီမှာဘုံ6ဘုံပါသွားတယ်ရေနဲ့ဖြစ်လေတော့ဖြစ်တဲ့ကဘာကြီးကိုခါရမောချင်းကဝင်းစင်းတော့ဒီတော့ကတော့မရှိအောင်ဖြစ်စီတဲ့ဒီမှာတတိယဇာတ်သုံးခုပြပါသွားတတိယဇာတ်သုံးခုပြပါသွားလေရပုံလေးအများကြီးအဲ့ဒီမှာကဘာကြီးကိုဖြစ်တဲ့အဲမှာမိရဲ့ရေရဲ့လေရဲ့ကောင်းမျိုးနဲ့ဖြစ်တဲ့အဲမှာအဲ့ဒီဇမပုံလေးတဲ့ကအဲ့ဒီကိုယ်ပုံကြီးပဲပါဝေဒဖို့ဘုံမနေတော့အထက်ကိုဘယ်ကဘာဖြစ်တဲ့အထက်မှာမပါတဲ့အတွက်ကြောင့်ဝေဟတ်ထုံဆိုတာဟာအဲ့ဒီလိုကဘာကိုဖြစ်တဲ့အန္တရာယ်တို့မှာကင်းလို့ပြီးတော့ကဘာပေါင်း900တိတိနေရပြီးတော့ကြီးကျယ်ပြန့်ပြည့်တဲ့အကျိုးတရားကိုခံစားနေရတဲ့အတွက်ကြောင့်ဝေဟတ်ဖို့လို့ခေါ်တယ်ဝေဒဖို့ဘုံကမပါတော့ဘူး။ဘာနဲ့ဖြစ်တဲ့တမမှာမပါတော့ပါဘူး။အလုံးလို့ဝေခတ်ကိုဆိုတာကြီးကျယ်ပြန့်ပြည့်တဲ့အကျိုးတရားတွေကိုခံစားနေရတဲ့ဓမ္မဘုံအသေးပဲရပါလေ။နောက်သူနဲ့တရားနဲ့ရှိတဲ့အဋ္ဌိညတ္တဘုံနဲ့အဆိုတာကမရှိတာတင်ညာဆိုတာကနန္တရာတတ္တဆိုတာသရဝနန္တရာမရှိပဲဒုက္ခန္တာရှိတာမလို့မရှိညီတဘာဖြစ်ပေါ်နေတဲ့ဇမာကြီးကိုအတ္တညတ္တဇမာလို့ခေါ်ပါလေ။အဲ့ဒီအတ္တညတ္တဇမာကြီးတဲ့ဇမာတို့ဟာယုတ်တရားနန္တရားတို့ကိုသွားနေပြီးတော့တပည့်ဆုံးရောက်ပြီးတော့နန္တရားကြီးသစ္ဆုံယုံရှာဝင်ဖြစ်တယ်ဒုက္ခလုံးကြီးပြည့်တယ်လို့နန္တရားကိုအပ်တဲ့မြင်ပြီးတော့ကတင်ညာဝိရာကကိအောင်ရှုတဲ့အတွက်ကြောင့်ရုပ်တတဖြစ်နေတဲ့မြမာကြီးကိုမှတ်သားပြရအဲ့ဒီမြမာကြီးဟာကဘာပေါင်း900တိတိတော့ကြာရှည်တဲ့အတွက်ကြောင့်သူလည်းပဲမတရားဘုရားတွေကိုရအောင်အတွက်ဘုရားအဆူဆူလွှဲရတဲ့အတွက်ကြောင့်ရဖြစ်ရှင်းပါလေမှာပါတဲ့ဘုံကိုမှတ်ပြရတော့ဒါကြောင့်ဝေခဘုံဘုံအတ္တညတဘုံလို့ဒီမှာပြည့်စုံတဲ့ဇာတ်ကပြတ်အောင်ဖြစ်တဲ့ဇာတ်ရဲ့အဲ့ဒီဘုံနဲ့ဘုံပြီးပြီဆိုရင်အပေါ်ကတုတ်္ကာဝါဒငါဘုံတဲ့တုတ်္ကာဝါဒဆိုတဲ့အဓိပ္ပာယ်ကတုတ်္ကာဆိုတာစင်ကြယ်တဲ့အနာရယဟန္တာတို့ရဲ့အာဝါဒနေရာဘုံဌာနတွေကို
ဒီကောင်းတယ်သူတတ်တာကကြီးစင်စုံပဲကောင်းတာသူတတ်တာကသူကိုယ်တိုင်ကနေပြီးတော့လောဘဒေါသဘောဟာဒီကဘာကိုမကြည့်တာနောက်တစ်ဆုံးဒီမှာအာကနိကအာကနိကအာဆိုတာမကြည့်တာတိနေစီဟော
ကျွန်တော်ပြောရမလားကုသိုလ်ကောင်းမှုကြီးတွေလုပ်ကြပါလေလူများဖြစ်လို့ကြီးလဲတင်းတင်းတိတ်တိတ်ဖြစ်မယ်လို့ထင်လို့လားဘုရားသူတော်ကတော့စီစဉ်ဥစ္စာကြီးရဲ့ခြားနာမယ်မော်တော်ကားကြီးရဲ့နောက်ဆုံးဘောမော်တော်ကားကြီးရဲ့စီရမယ်မော်တော်ကားသူတော်ဟုတ်သွားနော်တင်းတင်းတိတ်တိတ်မဖြစ်ပါဘူးတော့အဲ့ဒီကုသိုလ်ကောင်းမှုလုပ်တဲ့ပုဂ္ဂိုလ်ကမိရမယ်လို့အမိကပုဂ္ဂိုလ်တောင်ထဲလိုက်နော်လူ့ဘဝတန်ဖြစ်ဒီလိုပဲအတ္တနိဒ္ဓမှာရှိတာကစိစိချမ်းသာအလိုကြီးမှလည်းဆိုတော့အဖက်ဖက်ကသိသိနေဆိုတဲ့သဘောတခုမရှိပဲနဲ့အထက်တန်းရတဲ့ဇမာကြီးတွေကိုအတ္တနိဒ္ဓလို့ခေါ်ပါတယ်။ဒါကြောင့်မလို့အတ္တနိဒ္ဓဆိုတာဘာသိသိနေသဘောတွေမှာမရှိတော့ပဲအဖက်ဖက်ကနေပြီးဆုံးနေတဲ့အထက်တန်းကြတဲ့ဇမာကြီးကိုအတ္တနိဒ္ဓလို့ခေါ်ပါလေ။တော်ယူကဗမာကြီးတို့မှာဆက်ချက်ပုံမှာကြည့်နေဆိုရင်သူ့တဲ့တာတဲ့ဗမာမရှိသူ့တဲ့ဘုံတိန်စည်းစိမ်ဆိုတဲ့ဗမာမရှိယူပဆက်ချက်ပုံမှာထိတ်တန်းကိုရောက်နေတဲ့ဗမာကြီးကိုအတ္တလိဒါလို့ခေါ်ပါတယ်ဟောအဲ့ဒါဆိုရင်ဒီယူပဆက်ချက်ပုံရဲ့အမည်တဲ့သဘောတဘာဝတော့ကိုပြောပြီးကဲပြန်ပြီးတော့ဆရာတို့ကနာမည်ဒီလောက်ကိုကြွကြည့်အောင်ပထမသာသုံးပုံဆိုဒီမှာဘယ်လိုဒုက္ခဖြစ်လဲအိုင်းအနာကြီးကဲတော့
any loophole yet, ยูซนาบ้างลีดองเนี่ยละท้องนี่กว่าจ้ะเลยนั่นမျိုးมาเนี่ยပြီးတော့ပေါ့ငရဲနဲ့သူ့ဘုံကယူဇနာလူဘုံနဲ့သူ့မာလဲလူဘုံနဲ့သူ့မာလဲရပါလား
ဒါကြောင့်မလို့ခုနံပါတ်2 32 ဘုံရဲ့တင်းနေရတဲ့အပွားကိုပြီးသွားပြီခက်တာကလည်းမလား